ka ka le ya ni ha a the thai pyan thai ya bi la a ho ka thiru sit do khna a khu ti ya lo le yin na ba ka ho wa khna 1802 khna na khu a dot dot mon ma de tu ho wa tin la de ho phong tin la la lu do ba phit twa de a phong a kwe twa la lu do le no ne ne ba lai tai mon le ai wa ne a လင်းပြစီမှုပြောလင်းပြစီမှုပြောနေတယ်တရားတော်ဘာပေါ်လဲဒီလိုဆက်သွားတော့ဘယ်နိုင်ပါ့။တခြားထိခိုက်မှုဖိန်ထိသွားပြီလား။ဟမ်လင်းဖိန်ကိုထိသွားပြီလား။ဖိန်ကတော့ဘာလို့ပြောရလဲခင်ဗျာ။ဘာလို့ဆုံးတော့။အဲဘုရင်ကစိတ်ဝမ်းဖုံးစက်ပါတယ်ပြောပါခင်ဗျာအဲ့ရလင်းထိခိုက်မှုနဲ့အခြေအနေတွေအကုန်လုံးအဲ့ဟုတ်ကဲ့တိုင်းထိတာပါလေပြောလို့ရပါလေဘူးကြီးကတော့တောင်းအရှိကောင်အရှိကောင်ရေရှင်ဘာသာချက်တောင်းလို့ရအိမ်မှာ1802ဟုတ်ပြီဟုတ်ပြီဆက်ပါဆက်ပါဘူးကကကကထိုင်တော့ဘာလို့လဲဘာလို့လဲတိုင်းဆက်ပြောဆက်ပြောဟယ်လိုဆက်ပြောကြားကံပြောအခုပြောတဲ့ဟာကိုကြားတယ်ဆက်ပြောအဲကြားရတဲ့ဆက်ပြောတဲ့ဘူးကြီးမြန်လာနေလားကြောက်ဘူးကဘာဝိုင်းကြီးကောက်ဟုတ်အဲဘူးကဘာမှမဟုတ်ဘူးကြားပြောကောင်းလားကြောက်ဆုနာဟယ်လိုအဲ့ဒါကကြားနေတော့ဘာမှမဟုတ်ဘူးကြားပြောရတာလေဟယ်လိုခင်ဗျပြောလေပြောလေကြားတယ်လေပြောလေကကလေးစေဦးစီးဌာနပြောစေဦးဌာနစေဦးစီးကမေးရခင်ဗျာကကလေးစေဦးစီးကမေးရပါဟဲ့မင်းတို့ရောက်နေတာကြာနေပြီဘယ်လိုဖြစ်နေလဲမြန်လောက်ချမ်းကြာနေပြီလေမြန်ပြောတဲ့အဲ့ဒါဘွေးတို့အမြန်ဆက်လိုက်သေးရည်ရည်ဟုတ်ပြီမြန်ဆက်ငါတို့ရုံးခန်းကိုဆက်လို့အခုရုံးခန်းကိုဆက်လို့ပြောလိုက်ဘွေးတို့မြန်ဆက်လိုက်ဘွေးတို့မြန်ဆက်လိုက်တဲ့ဘွေးတို့မြန်ဆက်လိုက်တဲ့ဟိုစိတ်တူနေပြီလေ CUDU CUDU